ကုသိုလ်အချောင်ရတယ်လို့မရှိဘူးစေရနာပါမှကုသိုလ်အဖြစ်တယ်ဇနီးမောင်နှံနှစ်ယောက်ဇနီးလှုပ်တဲ့လူကတခုကလှူလိုက်တယ်ယောက်ျားလှုပ်တဲ့လူကလှူတယ်ဆိုတာသဘောမတူမကြိုက်ဘူးဆိုရင်အဲ့တော့လှူတဲ့ဇနီးကပဲကုသိုလ်ရတယ်သူကကုသိုလ်မရအကယ်၍သူကသဘောတူလိုက်ရင်သဘောတူခြင်းကြောင့်တော့ကုသိုလ်ရတယ်သူ intention ပါသွားပြီအဲ့ကြနော်ငါတို့နှစ်ယောက်တူတူပဲတို့နှစ်ယောက်ရှာထားတဲ့စီဝါသူလှူရင်လဲငါရတာပဲဆိုပြီးအိတ်နေလို့ကတော့မရဘူးအဲ့ဒီအတွေ့နဲ့နေသည့်အတွက်ကြောင့်မကားလူလင်ရဲ့အငယ်ဆုံးဇနီးဟာတည်တဲ့အခါဗျိုင်းဖြစ်သွားတာဗျိုင်းမဘဝရောက်သွားတယ်ဆိုအဲ့ဒါငါယောက်ျားလှူတာငါရတာပဲဆိုပြီးတော့ intention ဆိုတဲ့ရွေးချက်ကလေးရှိရမယ်ကံနဲ့ပတ်သက်လာအဲ့ဒါမှကိုယ်နဲ့ပတ်သက်တယ်ကုသိုလ်ကောင်းမှုတွေလုပ်ပြီးအမြတ်တမ်းပေးဝေတယ်တမလွန်ဘွားကဆွေမျိုးတွေကိုအမြတ်တမ်းပေးဝေတယ်ကိုကအမြလို့အမြလို့ဆိုလိုက်တာနဲ့သူစီရောက်သွားလားဆိုမရောက်ဘူးဟောပြီးငါ့ကိုအမြဝေနေတယ်ဆိုတာသိပြီးတာဓုခေါ်မှရတယ် agreement ပေါ့နော် agreement ဆိုတာသိလို့အပ်တယ်ပေါ့ intention ဖြစ်သွားပြီကျင့်တဲ့ဝမ်းသာတဲ့သူလုပ်တဲ့လုပ်ကိုသိမှပြုလိုက်တယ်အဲ့ကြရင်ရပြီအဲ့ဒါလောက်လေးမှ intention မပါဘူးဆိုလို့ရှိရင်မရနိုင်ဘူးလို့သူတို့ဆိုတာဒါကံရဲ့သဘာဝတရားပေါ့နော်ဒါကြောင့်ဒီမှာမြတ်စွာဘုရားအတ္တနာဟိကတံပပံအတ္တနာတံကိလေသတိအတ္တနာအကတံပပံအတ္တနာဝဝိသုစတိကိုမဟုတ်တာလို့ရင်မဟုတ်တဲ့မကောင်းတဲ့အကျိုးကိုခံရမယ်ကိုမဟုတ်တာမလုပ်ဘူးဆိုလို့ရှိရင်ကိုမဟုတ်တာမလုပ်သည့်အတွက်ကြောင့်ကောင်းကျိုးကိုရမယ်တို့သူများကခံရမှာမဟုတ်ကိုလုံးမကိုရတယ်ဆိုတဲ့သဘောတရားကိုပြောပြနော်ကိုလုံးမကိုရတယ်အဲ့မှာနှစ်ဦးလို့ဆိုတဲ့အခါမှာတယောက်ကလှုပ်တယ်တယောက်ကသဘောတူလိုက်ရင်ဒါပါဝင်ပတ်သက်မှုဖြစ်သွားပြီအဲ့ကြတော့ agreement သဘောတူညီမှုကမတမအရေးကြီးဒါမှမဟုတ်စနီးမောင်နှံနှစ်ယောက်ဟာတူလေးတူရမယ်လို့ဆိုတာကုသိုလ်ကောင်းမှုရေးရတဲ့ပတ်သက်ပြီးတော့တတ္တာသီလစာခပညာရှုံးကြည့်ချက်ချင်းလည်းတူတယ်ကိုကျင့်တရားချင်းလည်းတူတယ်စာခဆွန့်လွတ်တဲ့နေရာမှာလည်းပဲတူကြတယ်ပညာအသိပညာချင်းလည်းတူကြတယ်ဆိုလို့ရှိရင်ဖြစ်ရဘဝမှာရေဆက်ဆုံး냐မှာပဲလို့ဆိုတာနော်ရေဆက်ဆုံးအဲ့ဒါလို့မှမတူဘူးဆိုရင်ရေဆက်ဆိုတာမဆုံးဘူးရေဆက်ဆိုတာကံတရားကိုရည်ညွှန်းပြီးတော့ပြောတာဒါဟာနော်ကံကိုရည်ညွှန်းပြတာအဲ့တော့ကိုလုံးမကိုရတယ်ဆိုတဲ့တဘာဝဟာဘာကြောင့်လို့ဆိုရင်ကိုရင်ထဲမှာဖြစ်သွားတဲ့အရာဟာတခြားလူနဲ့သက်ဆိုင်မှုမရှိတာတယောက်ကလှုပ်တယ်တယောက်က agreement လုပ်လိုက်တယ်ဆိုရင်လက်မှတ်ထိုးလိုက်တာနဲ့တူတူပဲသူလည်းပါဝင်ပတ်သက်သွားတယ်ရသွားပြီသူသဘောတူလို့ရတာအဲ့ဒါသဘောတူခြင်းကြောင့်ရအဲ့ဒီသဘောတူမှုကလည်းကိုယ်တိုင်လှူတာမဟုတ်ဘဲနဲ့အကျိုးပေးနိုင်သလားဆိုပေးနိုင်တယ်သူကသဘောတူခြင်းဟာကိုယ်တိုင်လှူရတယ်လို့ပဲတန်ဖိုးရှိတယ်အဲ့ဒါညီကိုနှစ်ယောက်ရဲ့ဇလန်းကလေးတစ်ခုရှိတယ်ညီကိုနှစ်ယောက်ဟာကြံကင်းဆိုင်ပြီးကြံမင်းနေဆိုင်ပြီးတော့စီးပွားလုပ်တယ်ညီလှုပ်တဲ့ပုဂ္ဂိုလ်ကတနေ့တော့ကြံကင်းကိုသွားပြီးတော့ကြည့်တယ်အကိုလှုပ်တဲ့ပုဂ္ဂိုလ်ကအိမ်မှာပဲနေတယ်ညီတယောက်တည်းသွားကြည့်ခွေရောက်တော့ကြံမင်းနေတဲ့ကနေပြီတန်းနေတဲ့ကြံမင်းနှစ်ပင်နဲ့နှစ်ပင်ခုတ်လာတပင်ကသူ့ကိုအတွက်တပင်ကသူ့အတွက်ဆိုပြီးတော့ကြံကြောင်နှစ်ချောင်းယူလာခဲ့တယ်ပေါ့လမ်းရောက်တဲ့အခါကျတော့ပိစိကဗုဒ္ဓအရှင်မြတ်နဲ့တွေ့တော့ရင်ထဲကသရတရားဖြစ်ပြီးတော့သူ့အတွက်ယူလာတဲ့ကြံကြောင်းကိုပိစိကဗုဒ္ဓလှူလိုက်တယ်
ပိစိကဗုဒ္ဓအဲ့ကြံရည်ဖုံးပြီးတော့သူကစိတ်ထဲမှာဝန္တာပီတိတွေဖြစ်တယ်လူရတာအားမရတော့သူ့ကိုယ်အတွက်ယူလာတဲ့ကြံကြောင်းအဲ့ကြံကြောင်းမှာသူလှူခြင်းတယ်သို့တော့သူ့ကိုယ်သူပြောရသေးတာမဟုတ်ပေမဲ့လို့စိတ်ထဲမှာသူ့ကိုယ်ကြံကြောင်းလို့ပဲစိတ်ထဲမှာထားတယ်ငါအကိုကကုသိုလ်ပဲယူမယ်ဆိုရင်လည်းပဲသူ့ကိုကုသိုလ်ပဲပေးရုံပဲသူ့ကြံကြောင်းကိုငါလှူလိုက်လို့အဖိုးအခတောင်းရင်လည်းငါအဖိုးခပေးမယ်စိတ်နဲ့သူ့ကိုယ်ရဲ့ကြံကြောင်းကိုပါပိစိကဗုဒ္ဓလှူလိုက်တယ်အဲ့တော့ပိစိကဗုဒ္ဓကအဲ့ဒီကြံကြောင်းကရသမျှကြံရည်တွေကိုတော့အခြားပိစိကဗုဒ္ဓတွေနဲ့မျှဝေပြီးတော့ဖုံးပေးတယ်အဲ့ဒါကိုလည်းပဲကုသိုလ်ရှင်မြင်ရအောင်တကိုးနဲ့ဖန်ဆင်းပြီးတော့ပြအိမ်ရောက်တဲ့အခါကျတော့သူကမေးတယ်မင်းပဲသွားလဲကျွန်တော်ကြံကြောင်းကြံခင်းသွားတယ်ကြံခင်းသွားကွာကြံလေးတစ်ချောင်းတလေးမယူခဲ့ဘူးလားလို့ဆိုအဲ့ကျမှသူပြောပြတယ်ကျွန်တော်အတွက်လည်းကြံတစ်ချောင်းယူခဲ့တယ်ပိစိကဗုဒ္ဓလှူလိုက်တယ်အကိုအတွက်လှူခဲ့တဲ့ယူခဲ့တဲ့ကြံကြောင်းကိုလှူရတာအားမရလို့ပိစိကဗုဒ္ဓကိုထပ်လှူလိုက်တယ်အဖိုးအခအနေနဲ့လူချင်းလည်းသူပေးပါမယ်ဆိုတော့သူကဘာပြောတော့ဟုတ်ပြီငါကြံကြောင်းလှူလိုက်တဲ့အခါပိစိကဗုဒ္ဓပါလို့တော့ဆိုအကိုရဲ့ကြံကြောင်းကကြံရည်တွေကိုပိစိကဗုဒ္ဓတွေနဲ့မျှဝေပြီးဖုံးပေးတယ်ဆိုအဲ့လိုကြားလိုက်တဲ့နဲ့ဝန္တာပီတိတွေဖြစ်ပြီးတော့ဒီကြံလူရတဲ့ကုသကောင်းမှုကြောင့်တဲ့သူဟာပိစိကဗုဒ္ဓတွေသိတဲ့တရားဓုတရားမြတ်ကိုသိပြရစေလို့သူတခေါနဲ့ဆုတောင်းလိုက်တာနောက်နတ်ပြည်ရောက်ပြီးနောက်ဘဝမှာဒုတိယဘဝတတိယဘဝရောက်တဲ့အခါကျတော့ယဟန္တာဖြစ်သွားတယ်ဒါသူကိုယ်တိုင်လှူတာမဟုတ်ဒီကုသကံကြောင့်သူကိုယ်တိုင်လှူတာမဟုတ်ဘူးသူ့ပစ္စည်းကိုသူ့ညီကလှူခဲ့တာလှူတုံးလှူနေတဲ့ကာလမှာသိတောင်မသိဘူးနော်သို့တော့ပြောပြတဲ့အခါမှာသူကသဘောတူလိုက်တယ်သဘောတူလိုက်တော့ဒါသူကုသိုလ်ပဲဖြစ်သွားသူကုသိုလ်ပဲဖြစ်သွားတယ်အဲ့ဒီဇာလံလေးရှိတယ်ဒါကြောင့်မို့လှူတဲ့အခါမှာလည်းဒါသတိထားတယ်ကံဆိုတာကိုယ့်ရင်ထဲမှာဖြစ်လာတဲ့ဝန္တာချီနူးမှုတွေဟာဒါဖြစ်မှကံဆိုတာမြောက်တယ်ပေါ့နော်